မင်္ဂလာပါခင်ဗျာ ARD ကတင်ဆက်နေကြအဒီတာစကားဝိုင်းအစီအစဉ်ကနေကြိုဆိုပါရစေဒီတစ်ပတ်မှာတော့ပွင့်လင်းရာသီစစ်စင်ရေးတွေစတော့မလားဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခအခုဆိုလို့ရှိရင်အာဏာသိမ်းစစ်တပ်ကိုလက်နက်ဆွဲကင်တော်လှန်နေကြတာပြည်내နဲ့တိုင်းတော်တော်များများမှာတွေ့နေရပြီးဖြစ်ပါလိမ့်မယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဒီအာဏာသိမ်းစစ်တပ်ဘက်ကနေပြီးတော့ဗောလေဒီစစ်စင်ရေးတွေပြန်လုပ်မဲ့အရေးလက္ခဏာတွေကိုကျွန်တော်တို့အခုရက်ပိုင်းတွေမှာတော်တော်များများတွေ့မြင်ရပါတယ်။ဘာကြောင့်လဲဆိုတော့စစ်အင်အားတွေတိုးချဲ့ပြီးတည်ဆောင်သွားတာလက်နက်ခဲယမ်းတွေရိတ်ခါတွေတည်ဆောင်သွားတဲ့ဟာတွေကပြည်내နဲ့တိုင်းတချို့မှာကျွန်တော်တို့တွေ့နေရတယ်။ဆိုတော့ဒါဟာဒီမိုးအကုန်ပွင့်လင်းရာသီအစမှာစစ်စင်ရေးတွေစတော့မလားဆိုတဲ့မိကွန်းကိုကျွန်တော်တို့ကောင်းတဲ့ကိုရောက်လာတာပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးတော့ပထမဆုံးဆွေးနွေးပြပါအောင်ကောင်းလို့ဟုတ်ကဲ့ကိုကျော်ကကျွန်တော်ပြောချင်တာကတော့စစ်စင်ရေးပေါ့နော်ပွင့်လင်းရာသီစစ်စင်ရေးဆိုပြီးကျွန်တော်တို့ပြောတဲ့အခါမှာစစ်စင်ရေးမစခင်မှာစစ်တပ်ကစိတ်သက်စစ်စင်ရေးကိုအရင်စတတ်တယ်ဆိုတာလည်းကျွန်တော်တို့မေ့မထားဖို့လိုမယ်လို့ကျွန်တော်ထင်တယ်အဲတော့စစ်စင်ရေးဒီနဲ့အတူစိတ်သက်စစ်စင်ရေးကိုလည်းစတင်နေတယ်လို့ကျွန်တော်သုံးသပ်လို့ရတယ်။ဘာလို့ကြည့်မလဲဆိုရင်အခုစစ်အင်အားအလုံးရင်းနဲ့သွားနေတယ်ပြီးတော့ဒီတန်ကြက်ကာရင်တွေနောက်ပြီးတော့စစ်ရင်တန်းတွေကိုပို့နေတဲ့ပုံတွေကိုကျွန်တော်တို့အခုတွေ့နေရတာပေါ့နော်။ဆိုတော့ဒါတွေကိုတွေ့တဲ့အခါမှာလူလူစိတ်ထဲမှာလည်းကြောက်ရွံ့မှုတွေထိတ်လန့်မှုတွေစိုးရိမ်မကင်းဖြစ်တာတွေဖြစ်တာပေါ့နော်။ဆိုတော့ပွင့်လင်းရာသီစစ်စင်ရေးဆိုတာနဲ့အတူစိတ်သက်စစ်စင်ရေးလည်းဆင်နွှဲနေတယ်ဆိုတော့နံပါတ်1သိရမယ်။နံပါတ်2ကျွန်တော်တို့သတိထားဖို့လိုမယ်လို့ကျွန်တော်ထင်တယ်။နံပါတ်2ပြောချင်တာကခုနကကိုကျော်ခမေးသွားတဲ့မေးခွန်းကိုပြန်ဖြေရမယ်ဆိုရင်တော့အချင်းပြည်နယ်စကိုင်းမကွေးကယားနဲ့ဒီကချင်မှာတိုက်ပွဲတွေဇက်တိုက်ဖြစ်နေတာကိုကျွန်တော်တွေ့ရတယ်။တိုက်ပွဲဇက်တိုက်ဖြစ်နေတာကိုတွေ့ရတဲ့အချိန်မှာအရင်တော့ဒီလက်နက်ကင်တိုင်းမတ်တပ်တွေမဟုတ်တော့ဘဲနဲ့အခုအသစ်ဖွဲ့စည်းထားတဲ့ PDF အဖွဲ့တွေ local PDF အဖွဲ့တွေနဲ့ဒီမြန်မာစစ်တပ်အကြားမှာရှိတဲ့တိုက်ပွဲတွေပေါ့နော်။အရင်တော့ကျွန်တော်တို့လွန်ခဲ့တဲ့3-4 လဆိုရင်တူမီတနက်နဲ့တိုက်တာကိုဒါနိုင်ငံတကာမီဒီယာတွေကနေပြီးတော့တစ်ဖွဲ့တစ်နွယ်ရေးရတဲ့အဆင့်ပေါ့နော်။ဒါပေမဲ့ဒီ3 လလောက်တွင်မှာကျွန်တော်4 လလောက်ပြန်ပြီးလေ့လာကြည့်မယ်ဆိုရင်အဲ့တူမီတစ်လုံးတို့တနက်တွေအပြင်တခြားလက်နက်ခဲယမ်းမိကြောင့်အသစ်တွေ automatic rifle လို့ဟာမျိုးတွေပါဒီ PDF ရဲ့ test စီမီအသုံးပြုလာတာတိုက်ပွဲတွေမှာတွေ့လာတာကိုကျွန်တော်တိုက်ပွဲတွေမှာသုံးလာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်။အဲ့တော့ဒီလို PDF တွေမြန်မြန်ဆန်ဆန်နဲ့ကြီးထွားလာတာဘာကြောင့်လဲဆိုရဲအရင်ကန်တစ်ခုကိုကျွန်တော်မေ့ထားလို့မရအောင်ထင်တယ်။ဘာကြောင့်လဲဆိုတော့အဲ့ PDF တွေကိုကြီးထွားလာအောင်နောက်ွယ်ကနေပြီးတော့ပံ့ပိုးထောက်ပံ့နေတဲ့အဖွဲ့အစည်းတွေကတော့တိုင်းဒေသနိုင်ငံအဖွဲ့အစည်းတွေပဲဆိုတာကိုကျွန်တော်သတိပြုဖို့လိုလိမ့်မယ်ထင်တယ်အဲ့ဒါသူတို့ရဲ့အဓိကအခြေခံကြောကျိုးကအရေးကြီးတယ်ပေါ့နော်ဆိုတော့သူတို့ဒါမရှိခဲ့ဘူးဆိုရင် PDF ကြီးထွားပြီးလက်နက်ကင်ပြီးတော့အခုစစ်တပ်ကိုပြန်ပြီးတော်လှန်ဖို့တို့အခုမတရားအာဏာသိမ်းထားတာကိုစန့်ကျင်ဖို့ဆိုမဖြစ်နိုင်ဘူးဆိုပါတော့အဲ့ဒါကိုလည်းကျွန်တော်ထင်တယ်အရေးကြီးတဲ့ချက်အနေနဲ့အထက်သွင်းသုံးသပ်မှထင်တယ်နောက်ဆုံးတစ်ခုပြောချင်တာကတော့အခုတို့စစ်စင်ရေးဆိုတဲ့လုပ်မယ်ဆိုတဲ့သတင်းတွေကအရင်တည်းကလည်းမကြာခဏထွက်ခဲ့ဦးတယ်ကရင်နဲ့ကချင်မှာဆိုလဲအဲ့လိုပဲအလုံးရင်းနဲ့စစ်စင်တော့မယ်တိုက်တော်မယ်ဆိုတဲ့ major offensive ပေါ့နော်လောက်တော့မယ်ဆိုပြောခဲ့တော့လည်းပဲတကယ်မှာကြတော့တိုက်ပွဲကြီးတွေအကြီးအကျယ်ဖြစ်လာတာကိုကျွန်တော်တို့မတွေ့ကြရအောင်အဲ့တော့ပြောရမယ်ဆိုရင်တော့တက်ရဲ့စွမ်းရည်တက်ရဲ့ဒီစိတ်တဲ့ပိုင်းဆိုင်ရာကိုလည်းကျွန်တော်တို့အခုဖြစ်လာမယ်ဆိုတဲ့ပွင့်လင်းရသည့်စစ်စင်ရေးမှာကျွန်တော်တို့ထည့်သွင်းပြီးတော့စဉ်းစားရမယ်လို့ကျွန်တော်တို့ထင်ပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ကျွန်တော်တို့ဒီစစ်တပ်ဘက်ကရထားတဲ့သတင်းတွေအရဆိုလို့ရှိရင်ဒီလနှောင်းပိုင်းမှာချင်းစကိုင်းနဲ့မကွေးဘက်တွေမှာစစ်စင်ရေးတွေစတော့မယ်ကယားမှာဆိုလို့ရှိရင်လည်းစနေတာမျိုးတွေတွေ့ရတယ်ပေါ့နော်ပြောချင်တာကတော့ဒီချင်းရဲ့စကိုင်းရဲ့မကွေးရဲ့ကိုသူတို့ပြစ်မှတ်ထားတဲ့ဟာတွေကိုကျွန်တော်တို့တွေ့လာရတယ်ဆိုတော့ဒီပြစ်မှတ်ထားလာတဲ့ဒီနေရာတွေမှာရောဒီလောလောဆယ်မှာတော့ဒီတက်မတော်ဘက်ကလည်းအသေးပြောက်တွေများတယ်ဂျားမှာဖြတ်တိုက်ခံရတာအသေးပြောက်တွေများတယ်ဒီပြင်တက်မတော်ဘက်ကလည်းအရသာပြည်သူလူထုတွေဘက်ကိုဥတီပြီးတော့ပြက်ခတ်တာအိမ်နေမီးရှို့တာလူခွင့်ချိုးဖောက်မှုတွေလည်းအများကြီးကျွန်တော်တွေ့ရတယ်ဆိုတော့အရင်တော့တိုက်ရတဲ့အခြေအနေနဲ့လက်ရှိအခြေအနေနဲ့ကမတူဘူးလို့မြင်ပါတယ်ဘာကြောင့်လဲဆိုတော့အရင်တော့ဆိုလို့ရှိရင်တိုင်းရင်းသားနယ်တနေရာမှာတိုက်မယ်ဆိုလို့ရှိရင်တီးခြားဖြစ်တဲ့ပုံစံမျိုးတွေဖြစ်နေပေမဲ့အခုစစ်တပ်ကအာဏာသိမ်းပြီးလိုက်တဲ့နောက်မှာတော့တနေရာတစုတဝေးစီမဟုတ်ဘဲနဲ့မှတတိုင်းပြည်လုံးကသူ့ကိုခါတီး
ဖြစ်ပြီးတော့တော်လန်နေကြတာဖြစ်တယ်ကိုအိမ်ရှိကဖြတ်သွားရင်တော့သူ့ရဲ့ဓာတ်ပုံတွေကဒီပြည်သူကနေပြီးတော့ရိုက်ပြီးတော့ပို့နေတာရှိတယ်ကိုအိမ်ရှိကဖြတ်သွားရင်တော့မှသူတို့ဘယ်သွားသလဲဆိုတာသူတို့နောက်ကျောသူတို့မလုံတဲ့ပုံစံနဲ့သွားနေရတာဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့ဒီစစ်စင်ရေးတွေမှာရောသူတို့ကဒီအရင်တော့လိုအားကောင်းကောင်းနဲ့ရှိတိုင်ပါမလားသူတို့ရဲ့အခြေအနေကဘယ်လိုလဲဒါနဲ့ပတ်သက်ပြီးလဲသုံးသပ်ပါအောင်ကွာအင်းပေါ်ဗျာပြောရမယ်ဆိုရင်တော့နံပါတ်1ကျွန်တော်တို့မေကုန်းပြန်မေးကြမယ်ဆိုရင်အခုစစ်တပ်ကနေပြီးတော့အခုကာဝေးသူကျုံနဲ့သူ့ရဲ့ဘေးနာကဒီစစ်စင်ရေးကိုစီမံကုတ်ကဲမဲ့သူတွေကသူတို့ရဲ့တိုက်ပွဲလုပ်မဲ့ budget ကဘယ်လောက်ရှိသလဲသူတို့ဘယ်လောက်ထိတိုက်မလဲဆိုတော့ကျွန်တော်တို့အရင်သုံးသပ်ဖို့လိုတာပေါ့နော်ဒီတိုင်းနဲ့လက်နက်ကိုင်အဖွဲ့တွေနဲ့ဒီ PDF တွေကတော့ကျွန်တော်သုံးသပ်တာကတော့ဒီစစ်စင်ရေးကိုသူတို့6လအပြင်စစ်တပ်ဘက်ကပိုတိုက်နိုင်မယ်လို့သူတို့တွက်မထားဘူးထိုးစစ်တွေရှိလာနိုင်တယ်ခုနကကိုကျော်ခပြောသလိုပဲချင်းနဲ့စကိုင်းမှာကျွန်တော်တိုက်ပွဲတွေစတွေ့နေရပြီစကိုင်းမှာတိုက်ပွဲတွေပို့ပြီးတော့ဖြစ်လာနိုင်တယ်ပြောချင်တာကတော့အနောက်မြောက်စစ်ဒေသပေါ့ North Western Corridor လို့ခေါ်တာပေါ့အဲ့ဒေသတွေမှာဒီတိုက်ပွဲတွေပြင်းထန်တိုက်ပွဲတွေရှိလာနိုင်တယ်ပေါ့နော်အဲ့ဒါတွေဒါကတော့ရှိလာတယ်ဘာကြောင့်လဲလို့ဆိုတာကိုကျွန်တော်တို့ပြန်ပြီးကြည့်မယ်ဆိုရင်ဒီစကိုင်းဒေသမှာဒီ PDF to NUG တို့ကနေပြီးသူတို့ရဲ့ liberated area လို့ခေါ်တဲ့လွတ်မြောက်နယ်မြေတစ်ခုတည်ဆောက်ဖို့အစီအစဉ်ရှိတယ်ပေါ့လေဒီလိုအစီအစဉ်ရှိတာကိုလည်းဘေးနားမှာရှိတဲ့ဒီတိုင်းသားအဖွဲ့အထူးသဖြင့် KIA ဆိုရင်အခုဆိုရင်ဒီ PDF ထဲမှာရော NUG ထဲမှာရောပြည်သူတွေထဲမှာရောဟာလားတကယ်ပြိုတန်းကြတဲ့နှင်းစည်းကိုင်တစ်ခုအားလုံးကလေးစားကြတဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့တစ်ခုအနေနဲ့အခုမြန်တပန်းပွင့်နေတဲ့ KIA ကိုပြောတာပေါ့နော်ဒီ KIA ကလည်းတစ်ဖက်ကပံ့ပိုးတယ်တစ်ဖက်ကလည်းဒီချင်းဘက်မှာလည်းရှိတယ်ဒီစကိုင်းကိုအတီထားပြီးတော့ liberated area တခုတိဆောက်မယ်ဆိုတဲ့အကြံစီကိုစစ်တပ်ကတော့အဲ့ဒါကိုဖျက်ဖို့ဖွင့်လင်းစာစစ်စင်ရေးကိုစကိုင်းမှာဆင်နွှဲမယ်လို့ကျွန်တော်ကသုံးသပ်တာဖြစ်ပါတယ်အဲ့ဒါဘာတွေဖြစ်မလဲလို့ပြောမယ်ဆိုရင်တော့ရွာတွေမိရှို့မယ်မြို့တွေကိုမိတိုက်မယ်ပြီးတော့အပြစ်မဲ့တဲ့ပြည်သူပြည်သားတွေအများအပြားရွှေ့ပြောင်းနိုင်မျိုးတွေဒုက္ခရောက်တာမျိုးတွေဖြစ်နိုင်တယ်ပေါ့လေနော်ဆိုတော့ချင်းမှာဆိုရင်လည်းအဲ့လို CNF တို့ CNF နဲ့အတူဖြစ်နေတဲ့ PDF အဖွဲ့တွေလှုပ်ရှားမှုတွေကပို့ပြီးတွက်လာတာတွေ့ရတယ်မြန်မာစစ်တပ်ကခုနကိုကျော်ခပြောခဲ့လို့မြန်မာစစ်တပ်ကအကြရှုံးနေတာဒီတိုက်ပွဲငယ်တွေမှာလည်းအတော်ကိုကြာဆုံးများတာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ကျွန်တော်တစ်ခုသတိထားမှာကျွန်တော်တို့အလုံးရင်းနဲ့စစ်ချီမယ်စစ်တိုက်မယ်လို့ပြောနေတော့လဲပဲဒါပြည်ရင်းပြည်ပမှာရှိတဲ့ဒီစစ်ရေးကျွမ်းကျင်သူတွေသုံးသက်ချက်ပေါ့နော်မြန်မာစစ်တပ်ကအဓိကလုပ်နေတာကဘာလဲဆိုတော့စစ်တော်ရေးလမ်းကြောင်းနေနဲ့မြို့ကြီးတွေကိုထိန်းချုပ်တဲ့အဆင့်ပဲသူမှရှိတယ်အဲ့ဒါကိုထိန်းချုပ်ဖို့အကြီးအကျယ်စ조사နေတာပဲလို့သုံးသက်ကြတာဖြစ်ပါတယ်ဆိုတော့သဘောကသူ့ရဲ့ရန်သူကိုတိုက်ဖို့တဲ့ဆိုင်သူရန်သူခြေကုပ်ထားတဲ့နေရာတိုက်ဖို့တဲ့ဆိုင်သူကအတိကလုပ်နေတာကတော့ဒီမြို့ကြီးတွေတချို့နဲ့ဆက်သွယ်လမ်းကြောင်းတွေကိုထိန်းချုပ်ဖို့ကိုသူကစ조사နေတာဖြစ်တယ်ဒါဘာကိုသွားပြီးတော့ဒါဘာနဲ့သွားပြီးတော့တရန်တူလဲဆိုရင်ကျွန်တော်ရခိုင်ပြည်မှာလွန်ခဲ့တဲ့3-4နှစ်ကဖြစ်ခဲ့တဲ့ရခိုင်နဲ့မြန်မာစစ်တပ်တိုက်ခဲ့တဲ့အနေအထားတွေကျွန်တော်မေ့ထားလို့မရအောင်ထင်တယ်အဲ့တော့အဲ့မှာကိုကြည်ရတဲ့မြန်မာစစ်တပ်ကဘလောက်ပဲတိုက်စွမ်းရည်ရှိရဆိုတော့ကျွန်တော်မျက်မြင်တွေ့ရတာဖြစ်ပါတယ်။အဲကြောင့်လဲဆိုအဲ့ဘက်မှာသူအကြီးကြာဆုံးခဲ့တာရှိတယ်ပေါ့လေနော်။ဆိုတော့အဲ့မှာဆိုရင်လည်းရခိုင်မှာဆိုရင်လည်းမြန်မာစစ်တပ်ကမြို့တွေနဲ့ဆက်သွယ်လမ်းကြောင်းတွေကိုအဓိကထိန်းဖို့ပဲသူကစ조사ခဲ့ရပြီးနောက်ဆုံးမှာ AA ကိုသူကနေရာတော်တော်များများကိုသူပေးခဲ့ရတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါအောင်သုံးသပ်မယ်ဆိုရင်ကျွန်တော်တို့အခုချင်းနဲ့စကိုင်းနဲ့ဒီပေါ့နော်ဒီဘက်အဲ့ North Western ပေါ့အနောက်မြောက်ဒေသတစ်ခုလုံးမှာသူလုံနေတဲ့ပုံစံဒေတာအားလုံးတစ်ခုလုံးထိန်းချုပ်ဖို့အတွက်ဖြန့်ကျက်ပြီးအားလုံးဖြန့်ကျက်ပြီးနင်းထားဖို့တဲ့ဆိုင်သူကဆက်သွယ်လမ်းကြောင်းနဲ့မြို့ကြီးတွေကိုထိန်းဖို့လောက်ကိုပဲသူကအကြီးကျယ်အသေးအတန်စ조사နေရတယ်လို့ပဲကျွန်တော်ကတော့အဲ့လိုပဲသုံးသပ်ပါတယ်ခုနပြောခဲ့သလိုကချင်က KN ရရှေ့ကိုထွက်နေပေမဲ့စစ်တပ်နဲ့စကားပြောချင်နေသေးတဲ့ NCE ကိုယုံကြည်နေသေးတဲ့တိုင်းဒေသခံအဖွဲ့တွေကတော့ရှိနေသေးတာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ပြန်ပြောမယ်ဆိုရင်စကိုင်းမှာဆိုရင်တော့အလောက်မှကတပကတာတို့ပင်လယ်ဘူးတို့အဲ့မဲ့ဒီ PDF တွေအများကြီး active ဖြစ်တဲ့နေရာတွေပေါ့နော်အဲ့ဒီနေရာတွေမှာကျွန်တော်တိုက်ပွဲတွေပို့ပြီးတော့တွေ့ရနိုင်တယ်ဒါပေမဲ့စစ်တပ်အနေနဲ့ကလည်းအနောက်မြောက်ဒီစကိုင်းလို့ခေါ်တဲ့အနောက်မြောက်ပိုင်းဒေသတစ်ခုလုံးကသူထိန်းဖို့ဆိုမှဖြစ်နိုင်နေရာဒေသတောတောင်နေထားရလဲ PDF တွေဘက်ကအများကြီးအားသာတာကိုကျွန်တော်တွေ့ရတယ်ပြီးရင်စိတ်ဓာတ်ပိုင်းဆိုင်ရာကလည်းအများကြီးအားသာတာကိုတွေ့ရတယ်ဒါအပြင် PDF ထဲမှာလည်းအဲ့ဒေသတွေမှာတင်နန်းစီမီတဲ့တန်ရင်ပေါင်းအနည်းဆုံး4ရင်းနဲ့5ရင်း ready အသင့်ဖြစ်နေတဲ့အနေအထားရှိနေတာကိုကျွန်တော်တွေ့ရတယ်အဲ့တော့ဘာဖြစ်နိုင်လဲလို့ကျွန်တော်သုံးသပ်မယ်ဆိုရင်အဲ့ဒီနေရာမှာဖြတ်လေးဖြတ်ဆိုတဲ့အနေအထားတွေသူတို့သုံးလာနိုင်တယ်ရွာတွေကိုဖြတ်သွားနိုင်တယ်ရွာတွေဖြတ်ပြီးတော့ကျွန်တော်တို့ဒီဘကိုးရုံမှာလုပ်သလိုမျိုးရွာတွေကိုပြန်ပြီးစုနိုင်တယ်ဆက်သွယ်လမ်းကြောင်းတွေကိုထိန်းနိုင်မျိုးတွေရှိနိုင်တယ်မြို့ကြီးတွေကိုထိန်းနိုင်မျိုးတွေရှိနိုင်တယ်အဲ့လောက်ပဲကျွန်တော်ထင်တယ်သူ့ဘက်က
လုံနိုင်မယ်လို့ကျွန်တော်တို့ထင်တယ် အရင်တော့ဆိုလို့ရှိရင်တော့အစောကကျွန်တော်ပြောခဲ့တယ်လို့မျိုးပဲပေါ့လေနေရာအစုလိုက်တိုင်းသားနယ်မြေတွေမှာအစုလိုက်ကိုတွားတက်ရတဲ့အခြေအနေမျိုးပေါ့လေဆိုတော့အဲ့ဒီမှာဒီတက်မတော်အနေနဲ့ဒီအောက်ခြေရဲဘော်တွေကိုသူတို့အနေနဲ့ဒီbrain wash လုပ်ထားတာဟလာဒီသူတို့ရိုက်သွင်းထားတာတွေနဲ့တွားတာကတမျိုးဖြစ်ပေမဲ့အခုလက်ရှိမှာကြတော့ဟလာဒီတောင်ပေါ်ဒေသတွေမဟုတ်ဘဲနဲ့တကယ်ကိုဟလာမြေပြန့်နေဒီစစ်သားတွေကိုသူတို့စုဆောင်းခဲ့ရတဲ့နေရာတွေမှာပါပြန်ပြီးတော့လုပ်နေရတာဖြစ်တဲ့အတွက်ကြောင့်ဒီရဲဘော်တွေအနေနဲ့လဲပေါ့လေဒီဟာနဲ့ပတ်သက်ပြီးတော့သူတို့နေရာတွေကိုသူတို့ပြန်တက်ရတာမျိုးဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်ရင်လဲအခုကတနိုင်ငံလင်းကိုစစ်မျက်နှာဖွင့်ပြီးပြန်တိုက်နေရတဲ့အခြေအနေမျိုးဆိုတဲ့အပေါ်မှာစိတ်တက်တွေကအရင်နဲ့တော့မတူဘူးလို့ထင်ပါတယ်ဒီဟာကဒီအပြောင်းလဲတွေရှိနေမယ်ထင်ပါတယ်တစုတစည်းတဲ့ပုံစံမျိုးတော့မဟုတ်တော့ဘူးဆိုတဲ့သုံးသက်ချက်တွေလည်းရှိတယ်ဒီပေါ်မှာဘယ်လိုမြင်လဲကောလို့ဟုတ်ကဲ့ကိုကျော်ကဒီမိကုန်းကတော့စိတ်ဝင်စားဖို့ကောင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ခုနပြောခဲ့သလိုပဲဒီတက်ရဲ့တိုက်စွမ်းရည်စိတ်တက်ပိုင်းဆိုင်ရာနောက်စီကံပိုင်းအဲ့သုံးခုလုံးမှာတက်ကတကယ်ကိုကြာဆင်းနေပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်နံပါတ်2ကတော့လူလူထောက်ခံမှုလုံးဝကြာဆင်းနေတဲ့အချိန်ဖြစ်တယ်ဒီအချိန်မှာ तू ကဘယ်ပွင့်လင်းရသူကိုပဲတိုက် तू ကဒီတိုက်ပွဲမှာဒီစစ်ပွဲမှာ तू ကမတိုက်ခင်ကတည်းကတဝက်ရှုံးပြီးသားလို့ကျွန်တော်သုံးသပ်တယ်အဲ့တော့ပွင့်လင်းရသည်စစ်စင်မဲ့ခေါ် sorry ရွာတွေမိရှူတာပဲဖြစ်ဖြစ် PDF ကိုတိုက်တာပဲဖြစ်ဖြစ်ဘယ်တိုက်ပွဲပဲဆင်နေဆိုနေမြန်မာစစ်တပ်ဟာတိုက်ပွဲမစခင်နဲ့ तू ကတဝက်ရှုံးပြီးသားလို့ကျွန်တော်သုံးသပ်လို့ရပါတယ်ဆိုတော့ဒါကတော့ဘာကြောင့်လဲဆိုတော့1988ဖြစ်ခဲ့တဲ့အခြေအနေနဲ့လည်းမတူသလိုဘကဘခေတ်တုန်းကလည်းဘကဘနဲ့မြန်မာစစ်တပ်နဲ့အကျိတ်နဲ့ဒီရှမ်းပြည်ဘက်မှာပဲခူးရုံမှာတိုက်ခဲ့တဲ့အနေအထားနဲ့မတူတော့တာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တုန်းကနဲ့မတူဘဲအခုဆိုရင် PDF လူငယ်တွေရဲ့သူတို့ရဲ့စွမ်းရည်သူတို့ရဲ့စိတ်ဓာတ်သူတို့ရဲ့ယုံကြည်ချက်ပြီးတော့သူတို့ရဲ့ခံယူချက်သူတို့ရဲ့မကြောက်တဲ့စိတ်ဓာတ်တွေနဲ့เนาะဒီတိုက်တဲ့စိတ်ဓာတ်တွေကအခုစိတ်ဓာတ်တွေကမြန်မာစစ်တပ်တဲ့အများကြီးမြင့်မားတာကိုကျွန်တော်တို့တွေ့နေရတာပဲလေဆိုတော့လွန်ခဲ့တဲ့3လနဲ့6လကမှလက်နက်ဆိုတာကိုမြင်ဘူးတဲ့လူငယ်တွေကသင်တန်းတွေလည်းတက်ပြီးတဲ့အပြင်မိုင်းသုံးပြီးတော့တိုက်တဲ့ဤပညာတွေကအစပေါ့နော်ရောင်စုံတပုံခစ်ကနေပြီးအခုအထိကြုံခဲ့တဲ့မြန်မာနိုင်ငံရဲ့ဒီလက်နက်ကန်လှုပ်ရှားမှုပြန်ကြည့်မယ်ဆိုရင်ပေါ့နော်ဒီကာလကစိတ်ဝင်စားဖို့အကောင်းဆုံးနဲ့စိတ်လှုပ်ရှားစရာအကောင်းဆုံးကာလတစ်ခုလို့မြင်ရတဲ့အပြင်မြန်မာစစ်တပ်အတွက်လည်းဒီကက်စိန်ခေါ်မှုအကြီးကျယ်ရင်ဆိုင်နေရတဲ့အချိန်ပဲဖြစ်တယ်။ဘာကြောင့်လဲဆိုတော့သူ့ကိုလူလူထောက်ခံမှုကိုလူလူထောက်ခံမှုလုံးဝမရှိတော့တဲ့မြန်မာစစ်တပ်ဖြစ်သွားလို့ဖြစ်ပါတယ်။ဟုတ်ကဲ့အရင်တော့ဆိုရင်တော့လာတိုင်းသားဒေသတွေမှာတိုင်းသားလက်နက်ကိုင်တွေကိုတပုံဆိုပြီးတော့မှိုင်းသွင်းပြီးတော့ဒီအတိုက်ခိုင်းလို့ရတယ်။အခုအဲ့လိုမျိုးတပုံလို့ပြောမယ်ဆိုလို့ရှိရင်တိုင်းပြည်လုံးကတပုံပေါ့လေ။ဆိုတော့အေရှင်မတွေကရောလာကျောင်းသူကျောင်းသားတွေကအစလက်နက်မရှိလို့သူတို့တိုက်လို့မရလို့လက်နက်ရှိလို့တကြီးဖြစ်တဲ့လူရဲ့အောက်မှာငုံခံနေရတဲ့အနေအထားပဲရှိတာပေါ့လေဒါပေမဲ့တိုင်းပြည်လုံးကတော့သူ့ကိုမနစ်မြုပ်ဘူးမကြိုက်ဘူးဒါပေမဲ့သူ့ကိုစိတ်ထဲကတော့အာခံနေကြမှာပဲဆိုတော့အရင်တော့လိုမျိုးပြောမယ်ဆိုရင်သူတို့မိုင်းတိုက်တယ်လို့ပြောမယ်ဆိုလို့ရှိရင်အခုကတော့တိုင်းပြည်လုံးလက်နက်ရှိသူရောလက်နက်မရှိသူရောတပုံဖြစ်နေကြတာပေါ့လေဆိုတော့သူတို့အတွက်ကတော့အခြေအနေမကောင်းဘူးပေါ့အခြေအနေမကောင်းဆိုတာအပြင်ပေါ့နော်ဒီပွင့်လင်းရတဲ့စစ်စင်မှာသူတိုက်နိုင်မလားလို့မေးကြပြီဆိုရင်ဒီစစ်ရေးနဲ့ပတ်သက်ပြီးကျွမ်းကျင်တဲ့သူတွေမြန်မာစစ်တပ်ကိုတိုက်ခဲ့ဘူးတဲ့ဟလာတပုံအဟောင်းနေဟလာတောင်လိုင်းသမားအဟောင်းနေကတော့သူတို့ဖြေတဲ့အဖြေကတော့မြန်မာစစ်တပ်ကတိုက်နိုင်မယ်လို့သူတို့မထင်ဘူးစစ်မျက်နှာအသစ်ဖွင့်တာပဲရှိမယ်မြန်မာစစ်တပ်ကဒီတိုက်ပွဲမှာလဲရှုံးမှာပဲလို့သူတို့ကတိုက်ပွဲမစခင်နဲ့ကြိုတွက်ပြီးသားဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဆိုတော့နောက်တစ်ခုစိတ်ဝင်စားစရာကောင်းတာကတော့ဒီကယားပြည်နယ်မှာအခုထိုးစစ်ဆင်မှုပြင်ဆင်နေတဲ့အလားအလာတွေကိုကျွန်တော်တို့တွေ့ရတယ်။သူကတော့ဟလာဒီအစောပိုင်းမှာလည်းဒီ KNPP အပါအဝင်ဟလာ KNDF ဟလာဒီလမ်းကြောင်းတစ်လျှောက်လုံးရှမ်းကယားနယ်စပ်လမ်းကြောင်းတစ်လျှောက်လုံးပြောမယ်ဆိုလို့ရှိရင်ဒီရှမ်းပြည်နယ်တောင်ပိုင်းမိုးပြဲဖဲခုံကနေစလို့ရတယ်ဖဲခုံမိုးပြဲဟလာလွိုက်ကောဒီမော့ဆိုနောက်ဟိုဘက်ဖရူဆိုအထိ PDF တွေကအများကြီးရှိနေရပေါ့လေဒီထဲမှာနောက်ထပ် KNDF တို့နောက် KNPP တို့လည်းပူးပေါင်းတက်တွေလည်းရှိတယ်ဆိုတော့ဒီကြားထဲမှာဘာဖြစ်လို့ဒီစစ်ကောင်စီတက်တွေအတကုံထိုးပြီးတော့အင်အားယူနေရလို့ထင်ပါလဲမနေ့ကဆိုလို့ရှိရင်ကျွန်တော်တို့လက်လန်းမီဒီလောက်ရရှိတဲ့သတင်းတွေရဆိုလို့ရှိရင်ဘောလခဲအထိကိုစစ်အင်အားတွေယာနဲ့ချီပြီးတော့
ဒီဝင်ရောက်သွားတာကိုတွေ့ရတယ်ဆိုတော့အဲ့ဒီမှာလေသူတို့တကူးတကားကိုဝင်ပြီးတော့မှသူတို့စစ်စင်ရေးလုပ်ဖို့ပြင်ဆင်နေတာတွေကိုကျွန်တော်တို့တွေ့ရဒီခြေလန်းနဲ့ပတ်သက်ပြီးတော့လည်းနည်းဆွေးနွေးပြပါအောင်ကောင်းလို့ဟုတ်ကျွန်တော်စစ်မျက်နှာတစ်ပေါ့ဗျာခုနကျွန်တော်တို့ပြောခဲ့သလိုစစ်မျက်နှာတစ်တွေပေါ့စကိုင်းတို့ချင်းတို့ကရားတို့ပေါ့နော်ကရားကတော့စိတ်ဝင်စားဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့နေပြည်တော်နဲ့အလွန်ကိုနီးလို့ဖြစ်တယ်ဆိုတော့နေပြည်တော်ကိုချင်းချုပ်နိုင်တဲ့နေရာထဲမှာကရားကအဓိကတစ်ခုအဓိကကြားတဲ့နေရာထဲမှာပါတယ်နောက်ကရား PDF တွေပြင်ကရားမှာအရင်ကရှိနေပြီးတော့လက်နက်ကန်အဖွဲ့အစည်းတွေကလည်းအင်အားကတောင့်တင်းတာကိုတွေ့ရတယ်နောက်ပြီးတော့စကိုင်းတို့ဘာလို့နဲ့မတူတာကစကိုင်းဆိုရင်ကျွန်တော်ပြန်ကြည့်လေ့လာကြည့်မယ်စကိုင်းမှာကပြူစောထီတို့နောက်ပြီးကြက်ခိုင်ဖွံ့ဖြိုးရေးအမာခံတွေရှိတာကိုတွေ့ရတယ်ခုနချင်းတို့ကရားတို့ကျွန်တော်ကြည့်မယ်ဆိုရင်အဲ့မှာအဲ့လိုစစ်တပ်ရဲ့အမာခံတွေမရှိတာကိုနဲတာကိုတွေ့တယ်ဆိုတော့အဲ့ဒါလည်းဒီကရားရဲ့အာသာချက်တစ်ခုပေါ့နောက်တစ်ခုကတော့ဒီ NUG PDF နဲ့ဒီသူနဲ့ alliance လုပ်ထားတဲ့ဒီ KIA ပါဝင်လက်နက်ကိုင်ဖွဲ့တွေစဉ်းစားချက်ထဲမှာပါလဲဆိုရင်ကျွန်တော်စဉ်းစားကြည့်တာသူတို့ကဒီအနောက်မြောက်ဒေသမှာရှိတဲ့အနောက်မြောက်ဒေသမှာစေးလှုပ်ရှားမှုတွေရှိမယ်ပြီးတော့ကရားမှာရှိမယ်ပြီးရင်ချင်းမှာရှိမယ်အဲ့ဘက်တွေကနေညှက်ပြီးတော့သူတို့ဒီအခုအစ်စ်ပေါ်လာတဲ့ PDF ဖွဲ့တွေသူတို့ဒီဘက်ကနေ support ပံ့ပိုးထားနိုင်မယ်ပြီးတော့ဒီဘက်မှာကျတော့ AA ရှိမယ်ကြက်ခိုင်းရှိမယ်ပေါ့နော်အဲ့တော့ဒီဘက်ကကရားကတော့ကျွန်တော်ထင်တယ်ကရားနဲ့ပေါင်းလိုက်ပြီဆိုဒီတစ်ခုလုံးကဒီဘက်တစ်ခုလုံးကနေပြီးတော့ချင်းချောက်နိုင်မယ်လို့သူတို့ဘက်ကတွက်တယ်လို့ကျွန်တော်သုံးသပ်တယ်အဲ့ဒါကြောင့်လည်းကျွန်တော်ထင်တယ်ဒီကရားကိုအတင်းသေးကြီးမဲကြီးဖိပြီးတော့ဒီစစ်တပ်ကလည်းပြန်ဖိပြီးပြန်တိုက်နေတာပြန်ပြီးဒီစစ်စင်ကြီးကိုအကြီးကျယ်လုပ်နေရလို့ကျွန်တော်သုံးသပ်ပါတယ်ဟုတ်ကဲ့အခုဆိုလို့ရှိရင်ဟိုလာဒီစစ်စင်ရေးတွေကိုလည်းတော်တော်များများတွေ့နေရတယ်ရိတ်ခြေနေတွေကိုကျွန်တော်တို့စပြီးတွေ့နေရတယ်အင်အားတိုးတာတွေပါတယ်ရောဆိုရင်ဒီဟာတွေကိုနောက်ထပ်ဘာတွေဆက်ဖြစ်လာမလဲဆိုတော့အရာကိုတွေးလိုက်တဲ့အခါမှာတော်တော်လေးရင်လေးစရာတွေကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုတော့ဒီမြန်မာစစ်တပ်ဟာမြန်မာနိုင်ငံမှာလူခွင့်ချိုးဖောက်မှုအများဆုံးနဲ့အဆိုးဆုံးဖြစ်တယ်။လက်ရှိအာဏာသိမ်းပြီးနောက်မှာကျွန်တော်တို့မြဝထင်ထင်ပို့ပြီးတော့လူကြားထဲမှာမြင်တွေ့လာရတာတွေလက်လို့စပယ်တက်ဖြတ်တာတွေလူခွင့်ချိုးဖောက်မှုတွေကတော်တော်ကြီးဆိုးဆိုးဝါးလိုင်စင်ရလူသက်သမားလိုင်စင်ရရွာဖြတ်တဲ့လူလိုမျိုးတော့ကျွန်တော်တို့တွေ့နေရဆိုတော့ဒီစစ်စင်ရေးကပို့ပြီးတော့ကြီးလာနိုင်တဲ့အတွက်ကြောင့်အဲ့ဒီအခြေအနေတွေကဘလောက်ထိစိုးရင်စရာဆက်ပြီးဖြစ်နိုင်လဲကွာလို့စိုးရင်စရာအများကြီးရှိပါတယ်အချိန်ထဲမှာပဲစစ်စင်ရေးနဲ့တူစိတ်သက်စစ်စင်ရေးဆိုတာလည်းနှစ်ဖက်စလုံးလုံနေတာဖြစ်တဲ့အတွက်ကြောင့်စစ်တပ်ဘက်ကလည်းစိတ်သက်စစ်စင်ရေးကိုအကြီးကျယ်သုံးနေတယ်ဆိုတော့နံပါတ်1ကျွန်တော်တို့မမေ့ဖို့လိုတယ်ပေါ့နော်နောက်နံပါတ်2ကတော့ခုနကိုကြော်ခါပြောခဲ့တယ်လို့သူကလိုင်စင်ရ killer ပေါ့လိုင်စင်ရလူသက်သမားပေါ့နော်ဆိုတော့ကျွန်တော်တို့ပြန်သုံးမယ်ဆိုရင်ကျွန်တော်မြန်မာလူမျိုးတွေရင်ပါတဲ့စကားတစ်ခုရှိပါတယ်ငရဲခွေးလွတ်နေပြီပေါ့အဲ့လိုမျိုးပေါ့အခုဆိုရင်လည်းသူကဒီအာနာသိန်းတဲ့အချင်းကနေစပြီးသူ့ရဲ့လူခွင့်ချိုးဖောက်မှုတွေသူ့ရဲ့တရားလွတ်လုပ်ခဲ့တာတွေစီမက်ကမ်းမဲ့လုပ်ခဲ့တာတွေတက်မတော်တစ်ခုရဲ့ကျင့်ဝတ်ကိုဖောက်ပြီးသူလုပ်ခဲ့တဲ့အလုပ်တွေကအများကြီးရှိနေပြီဆိုတာတွေ့ရတယ်။ဒါကြောင့်လည်းသူကဒီချက်ကုတ်ချက်ခဲအာနာကိုအကြီးကျယ်ဆက်ယူထားပြီးတော့ဒီအာနာသိန်းတာကိုမအောင်မြင်တဲ့ကြားတဲ့ကသူစ조사ပြီးတော့အာနာကိုထိမ့်ဖို့အာနာကိုသိမ့်ဖို့သူဆက်ပြီးစ조사နေတယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့နော်။မြန်မာစစ်တပ်ကိုတော့ short တွက်လို့မရဘူး။နှစ်ပေါင်း80ပြည်တွင်းစစ်ကိုသူကတိုက်ခဲ့တာဖြစ်တယ်။သူ့မှာအတွေ့အကြုံရှိတယ်။ဒါအပြင်ရက်ဆက်ကြမ်းကြုတ်တဲ့နေရာမှာသူ့ကိုအားလုံးကဆရာတင်ရတာဖြစ်တယ်။နှစ်ဖက်လက်နက်ကင်တိုက်တာပြေတော့ထွက်မှာမဟုတ်ဘူး။ပြည်သူပြည်သားတွေပိုဒုက္ခရောက်ဖို့ပဲရှိတယ်။ဆိုတော့ဘာတွေဖြစ်လာမလဲလို့ကျွန်တော်တို့ကြည့်မယ်ဆိုရင်တော့လူခွင့်ချိုးဖောက်မှုတွေအများကြီးရှိလာနိုင်တယ်။ရွာတွေအများကြီးဖြစ်မယ်။ internally displaced people လို့ခေါ်တဲ့ဒီဒုက္ခသည်တွေ IDP တွေနော် IDP ဒုက္ခသည်တွေအများကြီးထွက်လာမှာကျွန်တော်တို့တွေ့ရမယ်။ဒါတွေကိုကြိုသိနေတဲ့နိုင်ငံတကာတွေ UN နဲ့နိုင်ငံတကာအဖွဲ့အစည်းတွေကလည်းဒါကိုစိုးရိမ်တကြီးနဲ့စောင့်ကြည့်နေတာကိုကျွန်တော်တွေ့ရတယ်။နောက်ပြီးတော့နံပါတ်2ကတော့ကျွန်တော်မြင်တာတကယ်လို့ဒီ PDF တွေရှိတဲ့စကိုင်းတို့ကရားတို့ချင်းတို့ဆိုတဲ့နေရာတွေကို PDF တို့တိုက်မယ်ဆိုရင်မြန်မာစစ်တပ်ကလေတပ်ကိုသုံးမလားပေါ့လေရင်ကိုသုံးမလားဟယ်လီကော်ပတာတွေကိုသုံးမလားအရင်တော့ကဒီ EAO တွေတိုင်းသားအဖွဲ့တွေတိုက်တယ်လို့မျိုးလေမြောင်သုံးလာမလားရဟန်းရင်တွေသုံးလာအဲ့လိုသုံးလာပြီဆိုရင်နိုင်ငံတကာအဖွဲ့တွေစောင့်ကြည့်အဖွဲ့တွေကဘလို့ဒါကိုဘလို့တုံ့ပြန်မလဲဆိုတာလည်းကျွန်တော်ထင်တယ်အရေးကြီးတဲ့အချက်တစ်ချက်အနေနဲ့စောင့်ကြည့်ရမယ်လို့ကျွန်တော်ထင်တယ်နောက်တစ်ချက်ကတော့ပြောချင်တာတော့ဒီလိုမျိုးဒီစစ်ရဲ့ဒဏ်အရန်ကြီးလာပြီဆိုရင်နိုင်ငံအဖွဲ့အစည်းတွေ UN အဖွဲ့အစည်းတွေအပြင်ဒီအိန္ဒိယနိုင်ငံတွေအထူးသဖြင့် Thai နဲ့ India နဲ့ဒီတရုတ်နိုင်ငံပေါ့နော်ဒီသူတို့တွေကနေပြီး humanitarian access ပေါ့ဒီလူသားချင်းဆိုင်ရာထောက်ပံ့မှုတွေပေးဖို့ကိစ္စတွေမှာနေပြည်တော်နဲ့ဘယ်လိုစကားပြောမလဲနေပြည်တော်ကဒီကိစ္စနဲ့ပတ်သက်အများနဲ့သူက no လို့အများနဲ့ပြောနေကြပါတော့ဒီအချိန်မှာသူတို့ဘယ်သူနဲ့လုံးလို့ရမလဲဆိုကျွန်တော်မြင်တယ် NUG ရဲ့ PDF ကလိုင်းသားလက်နက်ကန်အဖွဲ့တွေနဲ့ပို့ပြီးတော့
သူတို့ကလည်းအရင်ကဒါနဲ့ပတ်သက်ရင်တကောင်ဖွင့်ထားတာဖြစ်တဲ့ကြောင့်သူတို့တွေနဲ့ပို့ပြီးအလုပ်လုပ်တာတွေပို့ပြီးကုလူဆက်ဆံမှုတွေပို့ပြီးရှိလာနိုင်တယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော် ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ် ကျေးဇူးပါပဲကိုကျော်က